ဖျားသခင်ဤနေစဉ်နှုတ်ကပတ်တော်များဖျားသခင်ဤအတိအမှတ်ပြုခြင်းမခံရသောထိုလူများဖျားသခင်ဤစိတ်နှလုံးထဲတွင်သူတို့၏ယုံကြည်ချက်မြည်သည့်ခါမျှအတိအမှတ်ပြုမခံရသောလူတချို့ရှိလေသည်တနည်းအားဖြင့်ဖျားသခင်ကထိုလူများသည်သူ၏နောက်လိုက်များဖြစ်သည်ဟုအတိအမှတ်မပြုပေဘယ်ကြောင့်ဆိုသောသူသည်၎င်းတို့၏ယုံကြည်မှုများကိုချီးကျူးခြင်းမရှိပေ။ဤလူများမှမူဖျားသခင်နောက်သို့နှစ်ပေါင်းမြီများသူတို့လိုက်ခဲ့ပြီးသည်ဖြစ်စေ။၎င်းတို့၏အတွေ့များနှင့်အမြင်များမှာမြည်သည့်ခါမျှပြောင်းလဲခြင်းမရှိပါပေ။၎င်းတို့သည်မယုံကြည်သူများကဲ့သို့ပင်ဖြစ်ခါမယုံကြည်သူများ၏နိယာမများနှင့်အမှုရာများလုပ်ပုံလုပ်နည်းများဖြင့်မယုံကြည်သူများ၏အသက်ရှင်တန်ရေးနှင့်ယုံကြည်မှုဆိုင်ရာပညာချက်များကိုလိုက်နာစောင့်ထိန်ကြသည်၎င်းတို့သည်ဖျားသခင်၏နှုတ်ကပတ်တော်ကို၎င်းတို့၏အသက်အဖြစ်မြည်သည့်အခါမှလက်ခံခဲ့ခြင်းမရှိဖျားသခင်၏နှုတ်ကပတ်တော်သည်တမန်တော်ဖြစ်ကြောင်းမြည်သည့်အခါမှယုံကြည်ခဲ့ခြင်းမရှိဖျားသခင်၏ကယ်တင်ခြင်းကိုလက်ခံရန်မြည်သည့်အခါမှရည်ရွယ်ခဲ့ခြင်းမရှိသည့်ပြင်ဖျားသခင်ကို၎င်းတို့၏ဖျားသခင်ဖြစ်မြည်သည့်ခါမျှလက်ခံခြင်းမရှိကြပေ။ဖျားသခင်အားယုံကြည်ခြင်းကိုအပျော်ရန်ဝါသနာတစ်မျိုးဖြစ်၎င်းတို့ကမှတ်ယူကြပြီးဖျားသခင်ကိုဝိညာဉ်ရေးရာအာဟာရဖြစ်မြတာသဘောထားကြသည်။သို့ဖြစ်၍၎င်းတို့ကဖျားသခင်၏စိတ်နှင့်သဘောထားသို့မဟုတ်အနှစ်သာရကိုစူးစား၍နားလည်ဖို့မထိုက်တန်ပါဟုထင်ကြသည်။စင်မှန်သောဖျားသခင်နှင့်ဆက်လင်းသောအရာမှန်သမျှမှာဤလူတို့နှင့်မသက်ဆိုင်ပါဟုဆိုနိုင်ပါသည်။၎င်းတို့သည်အာယုံဆိုင်မှုပေးရန်စိတ်ဝင်စားခြင်းမရှိသည့်အပြင်စိတ်နှောက်ရှက်လည်းမခံနိုင်ကြပေ။ဤသည်မှာအဘယ်ကြောင့်ဆိုသော၎င်းတို့၏စိတ်နှလုံးထဲ၌ဖျားသခင်ကိုမျက်မြင်မရ၊ကိုင်တွယ်၍မရသဖြင့်မတီးရှိပါဟု၍၎င်းတို့အားအမြဲပြောနေသည်အလွန်ပြင်းထန်သောအတန်တန်ရှိနေသည်ဤကဲ့သို့သောဖျားသခင်မျိုးကိုနားလည်ရန်ကြိုးစားခြင်းမှာသူတို့ကြိုးပမ်းရကြိုးနဲ့မီမဟုတ်သည့်အပြင်ထိုသို့ပြုလုပ်ခြင်းမှာ၎င်းတို့မိမိကိုယ်ကိုယ်သာအယူလုပ်ခြင်းဖြစ်သည်ဟု၎င်းတို့ကယုံကြည်ကြသည်၎င်းတို့သည်အမှန်တကယ်မြည်သည့်ချက်တည်မှုများမထားဘဲဖျားသခင်ကိုစကားလုံးများဖြင့်သာအတိအမှတ်ပြုခြင်းသို့မဟုတ်မိမိကိုယ်ကိုယ်အမှန်တကယ်မည်သည့်လှုပ်ဆောင်ချက်နိုင်မြပေးဆက်မှုမရှိခြင်းအပြင်မိမိကိုယ်ကိုတော်လာပြီဟုယုံကြည်နေကြသည်ဖျားသခင်သည်ဤသို့သောလူတို့ပေါ်မိခဲ့သို့ထင်မြင်ယူဆသည်နီသူသည်၎င်းတို့အားမယုံကြည်သူများဖြင့်ရှုမြင်သည်လူချို့ကမယုံကြည်သူများသည်ဖျားသခင်၏နှုတ်ပတ်တော်များကိုဖတ်နိုင်သလား၎င်းတို့သည်၎င်းတို့၏တာဝန်ကိုထမ်းရွက်နိုင်သလား၎င်းတို့ကကျွန်ုပ်သည်ဖျားသခင်တို့အသက်ရှင်မည်ဟူသောစကားများကိုဆိုနိုင်သလားဟုမေးကြသည်လူသားများကရေပူရအဖြစ်မြင်သောအရာမှာလူတို့အပေါ်ယံခင်းကျင်းသည့်ပြသချက်များပင်ဖြစ်သည်၎င်းတို့သည်လူတို့၏အနှစ်သာရကိုမမြင်ကြပေသို့တော်လည်းဖျားသခင်သည်ဤအပေါ်ယံပြသချက်များကိုမကြည့်ပေသူသည်၎င်းတို့၏အတွင်းမှအနှစ်သာရကိုသာကြည့်သည်ထိုကြောင့်ဤဒီမှာဤလူတို့ပေါ်ဖျားသခင်ထားသည့်သဘောထားနှင့်အတိတ်ပဲဖွင့်ဆိုချက်မျိုးဝင်ဖြစ်သည်ဤလူတို့ကဖျားသခင်သည်အဘယ်ကြောင့်ဤရာကိုပြုသနည်းဖျားသခင်သည်အဘယ်ကြောင့်ထိုရာကိုပြုသနည်းဤရာကိုကျွန်ုပ်နားမလဲပါထိုရာကိုကျွန်ုပ်နားမလဲပါဤရာသည်လူ၏အယူဆများနှင့်မကိုက်ညီပါ၎င်းကိုကိုတော်ကျွန်ုပ်အားရှင်းပြရမည်ဟုပြောတတ်ကြသည်ဤကြောင့်ကိုဖြေဖို့အတွက်ငါပြန်မေးသည်မှာဤเจ้าရာများကိုသင်အားရှင်းပြရန်အမှန်ပင်လိုအပ်သလားဤเจ้าရာများသည်အမှန်တကယ်သင်နှင့်တစုံတရာသက်ဆိုင်သလားသင်ကိုယ်သင်မြည်သူဟုသင်ထင်သနည်းသင်မြည်သည့်နေရာမှလာခဲ့သနည်းသင်သည်ဖျားသခင်ကိုအကြံဉာဏ်များပေးရန်အမှန်တကယ်အရေးချင်းပြည့်မည်သလားသူကိုတင်ယုံကြည်သလားသူသည်တင်ဤယုံကြည်မှုကို
အတိမတ်ပြုသလိုသင်၏ယုံကြည်မှုသည်ဖျားသခင်နှင့်မသက်ဆိုင်ခြင်းကြောင့်သူ၏လှုပ်ဆောင်မှုများတွင်သင်မြည်သည့်အကြောင်းကိစ္စရှိသည်သင်သည်ဖျားသခင်၏စိတ်နှလုံးထဲတွင်မြည်သည့်နေရာ၌ရှိနေကြောင်းကိုမသိသောကြောင့်သင်သည်ဖျားသခင်နှင့်အပြန်အလှန်ဆွေးနွေးမှုပြုလုပ်ရန်အဘယ်သို့အရေးချင်းပြည့်မီနိုင်မည်လောတတိပေးချက်ဆိုင်ရာနှုတ်ကပတ်တော်များဤမှတ်ချက်များကိုကြားပြီးနောက်တွင်သင်တို့သည်နေမထီထိုင်မသာမဖြစ်ကြသလောသင်တို့သည်၎င်းတို့ကိုနားထောင်ရန်အလိုမရှိခြင်းသို့မဟုတ်၎င်းတို့ကိုလက်ခံရန်အလိုမရှိခြင်းဖြစ်ကောင်းဖြစ်နိုင်တော်လဲ၎င်းတို့အားလုံးမှာအမှန်တရားများပင်ဖြစ်သည်အမှုဤအစဉ်ကိုဖျားသခင်လှူဆောင်ရမည်ဖြစ်သောကြောင့်သင်တို့သည်သူ၏ရွယ်ချက်များနှင့်မသက်ဆိုင်ပါကသူ၏သဘောထားကိုအလေးထားမှုမရှိပါကထို့ပြင်သူ၏အနှစ်သာရနှင့်စိတ်နေသဘောထားကိုနားမလည်ပါကနောက်ဆုံးတွင်အခွင့်အရေးဆုံးရှုံးရမည်သူမှာသင်ဖြစ်လိမ့်မည်။ငါ၏နှုတ်ကပတ်တော်များမှာနားထောင်ရန်ခက်ခဲသည့်တော့အပြစ်မတင်နှင့်။ထို့ပြင်သင်တို့၏စိတ်အားထက်သန်မှုရော့ကျခြင်းတော့၎င်းတို့ကိုအပြစ်မတင်ကြနှင့်။ငါသည်အမှန်တရားကိုပြော၏သင်တို့စိတ်ဓာတ်ကြစေရန်မှာငါ၏အရွယ်ချက်မဟုတ်ပါသင်တို့အားငါမြည်သည့်အရာကိုစေခိုင်းသည်ဖြစ်စေထို့ပြင်၎င်းကိုလှူဆောင်ရန်သင်တို့အားမြည်ခဲ့သို့သတ်မှတ်ထားသည်ဖြစ်စေသင်တို့သည်မှန်ကန်သောလမ်းကြောင်းကိုလျှောက်ကာဖျားသခင်၏လမ်းသို့လိုက်လျှောက်မိအကြောင်းနှင့်မှန်ကန်သောလမ်းကြောင်းမှမြည်သည့်ခါမျှလမ်းလွဲမသွားမိကြောင်းငါမျှော်လင့်ပါသည်အကယ်၍သင်သည်ဖျားသခင်၏နှုတ်ကပတ်တော်နှင့်ညီရှေးဆက်ခြင်းမရှိပါကသို့မဟုတ်သူ၏လမ်းခီနောက်သို့မလိုက်လျှောက်ပါကသင်သည်ဖျားသခင်ကိုပုံကန်နေပြီးမှန်ကန်သောလမ်းကြောင်းမှသွေးဖယ်သွားပြီဖြစ်သည်မှာတန်တရားဖြစ်เสียမရှိနိုင်ပေထို့ကြောင့်သင်တို့ကိုငါရှင်းပြပေးရမည့်အကြောင်းအရာချိုးရှိပြီးတိတိကျကျရှင်းရှင်းလင်းလင်းနဲ့မသေးချာမှုတစ်စက်များမရှိပဲသင်တို့ကိုယုံကြည်စေရမည်ဖြစ်သည့်ဖြင့်ဖျားသခင်၏သဘောထားသူ၏ရွယ်ချက်များသူကလူကိုစုံလင်အောင်ပြုလုပ်ပေးပုံနှင့်လူတို့၏အဆုံးသက်များကိုမြည်သည့်ပုံစံဖြင့်သူသတ်မှတ်ကြောင်းရှင်းလင်းသောနားလည်မှုတစ်ခုသင်တို့ရရှိရန်ကူညီပေးရမည်ဖြစ်သည်ဟုငါယူဆသည်သင်သည်ဤလမ်းကြောင်းကိုမစတင်နိုင်သောနေ့ရက်တည်းရောက်ခဲ့ပါလျင်ငါ၌တာဝန်မရှိပေအကြောင်းမှာဤနှုတ်ကပတ်တော်များကိုသင်အားအလွန်ရှင်းလင်းစွာပြောခဲ့ပြီဖြစ်သည်။သင်ကိုယ်တိုင်းအဆုံးသတ်ရလဒ်ကိုသင်မိတို့ကင်တွယ်ဖြည့်ရှင်းသည်နှင့်ဆက်လင်း၍ဤသည်မှာသင်ပေါ်၌လုံလုံလည်လည်မူတည်သည့်ကိစ္စဖြစ်သည်။ဖျားသခင်၌မတူညီသောလူမျိုးစားများ၏အဆုံးသတ်ရလဒ်များနှင့်ဆက်လင်း၍ခြားနာသောသဘောထားများရှိသည်။သူ၌၎င်းတို့ကိုချိန်ဆသည့်ကိုယ်ပိုင်နည်းလမ်းများရှိပြီး၎င်းတို့တို့သတ်မှတ်ချက်များနှင့်ဆိုင်သောသူ၏ကိုယ်ပိုင်စံနှုန်းလည်းရှိသည်လူတို့၏အဆုံးသတ်များကိုချိန်ဆသည့်သူ၏စံနှုန်းမှာအရောက်တိုင်းတို့မျှတသောစံနှုန်းတစ်ခုဖြစ်ကထိုအရာတို့တန်တရားမရှိပါဘီထို့ကြောင့်အချို့တို့၏စိုးရိမ်ကြောက်ရွံ့မှုများမှာမလိုအပ်ပေသင်တို့ယခုစိတ်သက်သာရာရကြပြီလော